Minglama, no, did the cock hope your mamma, no, pick it a collar down on popular bidabia, window 10, window 11, pick it cock out of window 11, no window 11, window 10, general language stick, pong pitcher. Todo nyale di lu language mi bono di lu system language de ko pyaung lai pu display language po adi ko pyaung lai pu twa window level ma pho pya pi ta bya no okay window level ma pho pya pi ta so bya window 10 ma le atutu ba le so le pyo ke de todo nyale interference အတွင်ပြင်းလေးနဲ့ကျွန်တော်တို့အခြားသူပိုင်းလေးတွေအဲ့မှလည်းရှင်းပြတယ်ဗျာเนาะဒါပေမဲ့တချို့မှာကျွန်တော်တို့တချို့မရှင်းလင်းတဲ့အပိုင်းလေးတွေတချို့လူတွေကရှိနေလိမ့်မယ်ဒါပေမဲ့အတူတူပါမျက်စိရှုပ်နေလို့တကယ်ကိုရိုးရှင်းလုံးမှလည်းဗျာရှုပ်သွားတယ်ဆိုတာသူရဲ့ interference ရှုပ်တာကိုကျွန်တော်တို့ကလိုက်ကြည့်နေလို့ပါအမှန်ကန်ကဘယ်ထဲမှာပါရှိတယ်ဆိုတာကိုကျွန်တော်ကပြောသွားတယ်အဲ့ဒီထိုင်လေးပဲဒါလိုက်လို့လည်းရင်အရင်ကလည်းကွယ်ဆိုလိုတဲ့ဘက်က setting တွေကနေ system language ကိုတွားရဲဆို setting ကိုရအောင်ရှာလိုက်ပြီးတော့ interference ကိုကျွန်တော်တို့ like ကြည့်နေမယ်ဆိုရင်တော့ interference က window 11မှာသူက particle နဲ့ horizontal နဲ့ထားတာလေး system title caption လေးတွေထားတာလေးတွေကလွဲတယ်ဆိုတာကိုကျွန်တော်ပြောခဲ့တယ်เนาะwindow 11နဲ့ window 10နဲ့တိတ်အများကြီးကျွန်တော်တို့ကွဲပြားခြားနားမှုမရှိပါဘူးเนาะတော့ particle line နဲ့ interference line လေးတွေအကုန်လုံးချုပ်ပြီးတော့ထည့်လိုက်တာ window level မှာဆိုတော့ system အောက်မှာဆိုရင်အခု window 10မှာအကုန်လုံးပါတယ်လို့အဲ့ဒီထက် window level ပို့ပြီးတော့ကျွန်တော်တို့ပေါင်းထည့်လိုက်တာဒါမျိုးပေါ့ဗျာအများကြီးဗျ okay ပြောမှာအခုလက်ရှိအဲ့တော့ window 10ရဲ့ system display language ကိုကျွန်တော်တို့ကအခုပြောင်းလိုက်တော့မယ်เนาะပြီးခဲ့တဲ့ quarter window level မှာကျွန်တော် Japanese ကိုပြောင်းထားတယ်အခုဒီမှာ Korea ကိုကျွန်တော်ပြောင်းမယ်no okay ဆိုတော့ကကျွန်တော်ပြောခဲ့တယ် internet ချိန်ဖို့လိုတယ်ပြောเนาะ internet ချိန်ဖို့လိုတယ် okay ဒီမှာเนาะ internet ချိန်ထားတယ်เนาะ okay အဲ့တော့ internet ချိန်ဖို့လိုတယ်ဟုတ်ပြီကိုယ့်ကိုယ်တော့ပြောင်းနေတဲ့လူတွေကတော့ manually download offline တွင်းနေတယ်လို့ manually download လုပ်အောင် okay အဲ့တော့စတင်မယ် system language တော့ဖို့အတွက် setting setting ကိုသွားမယ် okay ဒီမှာအတွင်မြင် interference အတွင်မြင်လေးကကျွန်တော်တို့ဒီမှာကွဲပြားခြားနားမှုရှိเนาะ window 11နဲ့ window 10တွေ့လာမသိเนาะ window 11မှာဆိုတောင်းလိုက် particular ဖြစ်သွားเนาะငါအဲ့လိုမျိုး okay အဲ့တော့ကျွန်တော် setting အတိုင်း language ကိုသွားမယ်ပြီးရင် language ကိုသွားမယ် okay language ကိုသွားပြီးပြီဆိုရင်ကျွန်တော်တို့ add preference language ကိုသွားမယ်ပေါ့နော်ဒီမှာတော့ဟိုမှာကျတော့ကျွန်တော် add language ပဲပါတယ်เนาะဒါမျိုးလေးပေါ့ဗျာကိုရစမ်းလို့ရှိရင် okay add language ကိုကျွန်တော်နှိပ်လိုက်ပြီးရင် Korea ကိုပြောင်းမှာဖြစ်တဲ့အတွက် Korea ကိုရိုက်မယ် KOREAN Korean okay ဒီမှာ Korean เนาะ okay နှိပ်လိုက်ပြီးကျွန်တော်ရွေးလိုက်ပြီပေါ့နော်ရွေးလိုက်ပြီးတော့ next နှိပ်မယ်ဒီမှာအကုန်လုံးပါတယ်နော် display language text to pass speed recognition handwriting okay next okay ဒီမှာကျွန်တော်ပြောရနော် default က window လေးမှလည်းပြော default ကတော့ကျွန်တော်တို့အမှန်ချစ်ထားပါဘူးလို့ပြောပါတယ်နော်အမှန်ချစ်ပေးလိုက်ပါမယ်ပြီး install ပါokay ဒီမှာတော့စနေပါပြီเนาะ okay အဲ့တော့ကျွန်တော်တို့ဖြစ်တဲ့ခဏစောင့်ပါမယ်เนาะ
okay ကျွန်တော်တို့ဒီမှာကျွန်တော် download ပြီးတော့အခါမှာကျွန်တော် sound ထွက်ဖို့အတွက်ပြောတယ် sound ထွက်မှာဒါတည်းကျွန်တော်တို့ effect ဖြစ်ပါမယ်เนาะကျွန်တော်တို့ဒီ changes ဖြစ်မှာမယ် apply ဖြစ်ပါမယ် okay အဲ့တော့ကျွန်တော် sound ထွက်လာပါမယ် yes ကိုယူလိုက်ပါပြီokay ဒီလာမလို့ဒီမှာကျွန်တော်ရောက်မှာကိုရီးယားနာမည်ဖြစ်သွားပြီเนาะ okay ဟုတ်ပြီဒီမှာ time မှာလဲကျွန်တော်ကိုရီးယား language ဖြစ်သွားပြီเนาะဒီမှာ time မှာလဲ Korean language ဖြစ်သွားပြီ okay ကျင်းနေဒီမှာ network เนาะ network လဲကိုရီးယားနဲ့တကယ် system ဘိုင်းဆိုင်ရာတွေအကုန်လုံးကကိုရီးယားနဲ့ချိန်သွားပါတယ်เนาะ control panel ကိုကျွန်တော်တစ်ချက်ဝင်ကြည့်မယ် okay ဒီမှာကိုရီးယားနဲ့နေဖြစ်သွားတယ်เนาะဒီမှာเนาะ okay มาโคเรียนsound and ကျွန်တော်တို့ why driver sound and driver အုပ်စုเนาะ okay ဒါဆိုရင်ကျွန်တော်တို့ headed ကျွန်တော် initiation process เนาะ okay အားလုံးပဲသိတဲ့နဲ့မြင်တဲ့တိုင်း language mouse and setting speech recognition user account เนาะ printer and fax เนาะဒါမျိုးတွေပေါ့အများကြီးပဲတွေ့လာမှာเนาะ okay အဲ့တော့အားလုံးပဲတော့ပေါ်တဲ့ Windows 10မှာလဲ system language display language ပြောင်းတာလဲဒီလိုပဲဆိုတော့ကို Windows 11နဲ့အတူတူပါပဲဆိုတာလေးကိုလည်းဖော်ပြလဲပါတယ်เนาะအားလုံးပဲကျေးဇူးတင်ပါတယ်ခင်ဗျ